အကယ်ဒမီဦးသူမောင်ဟာရန်ကုန်မြို့ဒုက္ခကဘာစေယုံမှာတရားကုသရင်းဒီလ16ရက်နေ့ည9နာရီမှာကွယ်လွန်သွားခဲ့ပါတယ်။ဦးသူမောင်ရဲ့နာမည်ရင်းဟာဥပလာဖြစ်ပြီးအဖစာရေးဆရာဒါရိုက်တာဦးတာလူနဲ့အမိဒေါခင်ညိုတို့က1952ခုနှစ်မတ်လ13ရက်နေ့မှာမွေးဖွားခဲ့ပါတယ်။ဦးသူမောင်ဟာစာပေဂီတနဲ့တရုပ်ဆောင်နယ်ပယ်မှာအောင်မြင်ကြကြတဲ့ဆွဲဆောင်ရနုပညာရှင်တဦးဖြစ်ပြီးအသက်60မှာကွယ်လွန်သွားခဲ့တာပါ။ဦးသူမောင်ရဲ့နောက်ဆုံးခီးကိုလိုက်ပါပို့ဆောင်မဲ့သူတွေအတွက်တန်ငန်းကျွန်းမြို့နယ်ကတာရုချန်နေနဲ့ဝစီယာရုပ်ရှင်ရုံရှိမှာနာယေးကျုပ်ဘုတ်ကားတွေကိုမနက်၈နာရီခွဲမှာစီစဉ်ပေးထားခဲ့ပါတယ်။ကွယ်လွန်ချိန်မှာဇနီးတော်အေးအေးမီနဲ့တာသမီလေးယောက်ချန်ရေးခဲ့ပါတယ်စင်ပြေရနေရရပေးပါစင်ပြေရနေရရပေးပါဦးသူမောင်ရဲ့ဇာပနာကိုရန်ကုန်မြို့ရေဝေးတုတ်တံမှာပြီးခဲ့တဲ့ကြာတာပရင်းနေ့မနက်စင်နာကြီးကမိတိကြိုခဲ့ပါတယ်ဦးသူမောင်ရဲ့ဇာပနာကိုရုပ်ရှင်ဂီတစာပေနယ်ကလုပ်ပေါ်ကင်ဘတ်တွေနဲ့အနုပညာပရိသတ်တွေစီကားတိုင်းမြိုက်စွာလိုက်ပါပို့ဆောင်ခဲ့ကြပါတယ်ခင်ဗျာ